ရန်ကုန်မြို့ကအသွားသင့်ဆုံး coffee ဆိုင်လှလှလေး၃ဆိုင်ကို 7TV ကရွေးချယ်ရိုက်ကူးပေးထားပါတယ်ရှင်။နံပါတ်3နေရာမှာရှိနေတဲ့ coffee ဆိုင်လေးကတော့ main ကလေးတွေအတွက်ပန်းရောင်ကဘာငယ်လေး M2 coffee ပါရှင်။ဒီ coffee ဆိုင်လေးကတော့29လက်နဲ့အနော်ရထာလန်းထောင်ရွှေဒူးမိုးပြန်ခောက်ဆွဲရဲ့မျက်စောင်းတို့ကြောက်တရားမြို့နယ်ရန်ကုန်မြို့မှာတည်ရှိပါတယ်။ဒီဒီဇိုင်းလုံးဟာဆိုရင်တော့ပန်းရောင်လေးပြီးရင်တော့ချစ်စရာဖလမင်ဂိုအယုတ်ကလေးတွေကအပေါ်တကောအောက်ထက်ကောမှာမှာအပြည့်ပဲเนาะနေရာကလည်းကြည်ကြဲမုံမုံရှိရယ်တချင်းတန်ကလည်းငိမ့်ငိမ့်လေးနဲ့ဈေးသက်သာတဲ့အစားအသောက်မျိုးစုံလည်းရှိတယ်ဒါကြောင့်မလို့ဒီ MJ Coffee ကိုပငယ်ချင်းတို့သွားပြပြီးဆိုလို့ရှိရင်ဓာတ်ပုံလလလေးတွေရိုက်လာဖို့မမေ့နဲ့နော် 7 TV ကနေနံပါတ်1နေရာမှာရွေးချယ်ထားတဲ့စိုင်လေးကတော့စာအုပ်လေးတအုပ်ရယ် Coffee လေးတစ်ခွက်ရယ်နဲ့စိတ်ကိုအေးချမ်းစေမဲ့ Coffee စာကြည့်တိုက်လေး Quick and Easy ကိုရွေးချယ်ထားပါတယ်ဒီမှာဆိုရင်တော့သုတစာအုပ်လားယတစာအုပ်လားရုပ်ပြစာအုပ်လားစာအုပ်မျိုးအစားစုံရှိတယ်เนาะဒီဆိုင်လေးကိုဆိုလို့ရှိရင်တော့အမှုပညာဆန်းဆန်းအလှဆင်ထားတာကိုတွေ့ရမှာပါပေးပါပဲလာစားမလားလန့်ရှ်လားအစားအသောက်မျိုးစုံလည်းရရှိနိုင်ပါတယ်ပြီးရင်တော့ delivery လည်းရှိရယ်เนาะစားအုပ်စင်ကြီးကိုပဲနောက်ခံထားပြီးတော့ဆက်ဖီဆွဲမလားတဲ့အေးလေးရယ်ကော်ဖီလေးတစ်ခွက်ရယ်စာအုပ်လေးတအုပ်ရယ်ဆိုရင်ပျော်စရာတစ်နေ့တာလေးဖြစ်သွားမှာနော်တိတ်တိတ်ဆိတ်ဆိတ်စာဖတ်ချင်တဲ့သူတွေအတွက်မျက်စိမရှုပ်ပဲအေးအေးဆေးဆေးအနားယူနိုင်ပါပါဒီကော်ဖီဆိုင်လေးကတော့စမ်းချောင်းရှမ်းကုန်းလမ်းထဲမှာပါဝင်းမိုဘိုင်းရဲ့မျက်စောင်းတိုးလေးတွေများရှိပြီးတော့နာမည်ကတော့ Quick and Easy ပါနံပါတ်1နေရာမှာရွေးချယ်ထားတာကတော့ခွေးလေးတွေကြောင်လေးတွေနဲ့အိမ်တော်မပြောင်းခြင်းဖြစ်အောင်လုပ်တဲ့ Freedom Cafe စမ်းချောင်းကိုရွေးချယ်ထားပါတယ်ဒီဆိုင်ရဲ့အောက်တက်မှာဆိုရင်တော့ဓာတ်ပုံရိုက်ဖို့အတွက်တကယ့်ကိုအမိုက်စားပါဒီမှာဆိုရင်တော့ကော်ဖီရယ်အစားအသောက်မျိုးစုံလည်းရတယ်ဒီတော့အေးအေးဆေးဆေးကော်ဖီတောက်မယ်ပြီးရင်တော့ဓာတ်ပုံရိုက်မှာပေါ့နော်ကဲဒါဆိုရင်ဒုတိယထပ်ကဆယ်လီတွေကိုတွားတွေ့ကြမယ်ကဲဆယ်လီတွေစီကိုမတွားခင်မှာလက်အရင်ဆေးပေးပါအောင်နော်အခုဆယ်လီတွေစီကိုရောက်ပြီဒုတိယထပ်ပါဒီမှာဆိုရင်တော့ကြောင်အမျိုးအစားအစုံရှိပါတယ်ပြီးတော့သူတို့လေးတွေကတအားချွဲကြတယ်ကြောင်လေးတွေရဲ့ဘေးအခန်းမှာဆိုရင်တော့အေးအေးဆေးဆေးကော်ဖီတောက်မယ်တချင်းလေးနားထောင်လို့ရတယ်ဓာတ်ပုံလှလှလေးတွေလည်းရိုက်လို့ရပါတယ်ကဲတတိယထပ်မှာတော့ဆယ်လီတွေနဲ့အပြည့်ပဲသူတို့လေးတွေနဲ့ဆော့ပြီးတော့အိမ်တော်မပြောင်းကျင်တော့ပဲဖြစ်တော့မယ်နော်အခုအဲ့တဲ့လေးလာပြီဆိုတာနဲ့ဘူလိုကတော့ပျော်နေပြီဒီမှာဆိုလို့ရှိရင်တော့ပူတယ်လေးတွေဘူလီချီဝါဝါခွေးမျိုးစားအစုံရှိပါတယ်ပြီးတော့ချစ်လုံးလို့လက်ကတော့မချနိုင်တော့ဘူးဈေးသက်သာပြီးတော့ကောင်းမွန်တဲ့အရသာနဲ့အစားအသောက်တွေကိုရရှိမှာဖြစ်ပါတယ်ဒီဆိုင်ရဲ့လိပ်စာကတော့ MS 81ပန်းလိုင်လန်းစမ်းချောင်းမြို့နယ် Freedom Cafe စမ်းချောင်းမှာရှင်